င်းမင်္ဂလာပါရှင် MN YouTube Channel ကနေပြန်လည်လို့ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့အချစ်မီသည်မြင်းနဲ့ပမာတူသည်ဆိုတဲ့တရိတန်ဝေကရှဝေအိမ်တော်ရေးဖောက်ပြန်ခြင်းဖြစ်ရမှန်ဇလန်းတပုတ်ကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်အချစ်မီသည်မြင်းနဲ့ပမာတူသည်ဂိတ်မှာစထွက်ကလေးကချစ်ဆွေရဲ့စိတ်မှာစနုစနောက်နိုင်လာတယ်။နေ့စဉ်တနေ့လုံးမနက်အာရုံတက်မှမိုးကြီးဆုပ်ဆုပ်ချုပ်တဲ့အထိကားမောင်းရတာကြောင့်လေအညောင်းတွေမိပြီးခန္ဓာကိုယ်ညောင်းညာကြိုက်ခဲနေမှာဖြစ်တယ်။အိပ်ပြက်လွန်တာကြောင့်လေခေါင်းတွေကမကြည်လင်ထိုင်ထိုင်မိုင်းမိုင်းနိုင်လာတယ်။ဒီကနေ့ကြမှာဘာဖြစ်တယ်မသိ။ကားဆက်ကောင်းမှာထိုင်မိကလေးကကားမောင်းခြင်းစိတ်တိတ်မရှိလား။သို့တော်လေကိုနားရမဟုတ်တော့ကိုပဲအလှဲကြမောင်းရပေမယ်။ဂိတ်မှာကားစထွက်ကလေးကအာယုံရိပ်မှာတစ်ချက်တစ်ချက်သူစနီးချောဝင်းမပုံကကွက်ခနေကွက်ခနေမြင်လာတတ်သည်ဒါရင်မဟုတ်အစာတောင်းတဲ့ကျောင်းမလေးတကောင်လိုညောင်စာစာအတန်ကလေးနဲ့နှက်ခမ်းစူစူမူတူတူဟန်ကလေးကလေးအထင်းသာဟွန်းသူမြကြတော့ပြောတတ်လိုက်တာသူကြတော့ကောင်မတွေကသူ့ပေါင်ပေါ်တတ်ထိုင်တော့မေအတိုင်းမေဒီတော့ကကုံစိမ့်ဈေးကြိုတူသူအနည်းမှာအထိုင်ခိုင်းမိတယ်တနည်းဟာဒိုးနှစ်ယောက်ကြားမှာပဲလက်မွေစည်းကြီးချထားပါလေဟာသူကကုံကြိုဈေးတယ်မှာတူပါဒါဖြင့်လေသတင်းစာကရောသူဟာလားရှင်းဟာလားဟာဝင်းမာကလေစက်ကောင်းအနီးမှာသူလာထိုင်တော့စက်ကပူတယ်မဟုတ်လားသတင်းစာယူပြီးတော့ရက်ခတ်တာပါဟာနေပူလာတဲ့နေကင်းကြီးဆိုတော့လေဩသူ့ဘာသာသူရက်ခတ်တာမဟုတ်ဘူးရှင့်ရှင်းပတ်ပဲမျက်နာလှဲ့ပြီးစကားတွေလေတွွတ်တွွတ်ပြောရှင်းကိုရက်ခတ်ပြီးနေတာလေအာမဟုတ်နိုင်ပါဘူးဟာရှင်မင်းနဲ့အဲ့ဒီနေကဝင်းမနောက်ပေါက်ကနေတက်လာပြီးတော့ရှင်မမြင်အောင်အသာရက်ကြည်နေပြီးမှခုနှစ်စီးကြတော့ဆင်းခဲ့တာရှင်တို့အဖြစ်သေးတာတွေမမြင်ချင်းလို့ရှင်ကလေကားတော်မောင်းနေပြီမေမျက်လုံးနဲ့စိတ်ကသူ့စီမှာကားမောင်းရင်းနဲ့သူနဲ့စကားတွေလေပြောရတာအမောပဲဟာဝင်းမကလေဆွဆွဲပြန်ပြီကွာတို့ကကားသမားပါမိုးလင်းကမိုးချုပ်ထိတကုတ်ကုတ်နဲ့မောင်းနေရတော့ခရီးသွားဧည့်သည်တွေနဲ့လက်ရောညီတွေဆက်ဆံရတာဒိုးလို့ပါဒီလိုဆိုရင်လမ်းမေးကကွင်းရထုတ်ပြီးတဲ့ကွင်းရသည်မနဲ့ရောပျောပီနဲ့ဒိုနီကကိုချေးဆွေကသူမိမအဖြစ်သေးပုံတွေကိုကြည့်ပြီးသဘောကျသလိုဒစိမ့်စိမ့်ရင်းနေမိတယ်ပြီးမှရက်ဆက်လိုက်တာဝင်းမာယာနေကငါ့ကိုမြင်တာနဲ့ဆွဆွဲလိုက်သမုတ်လိုက်လုံနေတာပဲလားဆွဆွဲရတယ်တော့မောက်တာဝေစားနိုင်မှာတိလားနောက်ဆိုကားပေါ်မှာဝင်းမထိုင်လိုက်ခင်မေဒါပဲချစ်စွေကပြုံးတုံးတုံးလုံနေလိုက်တယ်ရင်ထဲမှာတော့ကြည်နူးစိတ်တွေပြန့်လိုက်လို့နေတယ်စင်စစ်တော်သူဇနီးကသူ့ကိုချစ်လို့ပြောတာမှန်လေသိတယ်ဒါကြောင့်ဝင်းမကိုစားစားရရအလိုလိုက်ရတယ်ဝင်းမကသူ့ထက်အသက်ရှင်နှစ်ကိုနှစ်ခန့်ငယ်ရမကချောလဲချောပီသည်တယ်လှလဲလှပီသည်တယ်ဝင်းမရဲ့မိဘများကကလေးများပြီးလုံးလုံးစားစားချိုးချိုးတဲတဲနိုင်တာကြောင့်ဝင်ငွေကောင်းတဲ့ချစ်ဆွေလိုကာသမာကြီးနဲ့ပေးစားလိုက်ကြခြင်းဖြစ်တယ်။ဒါကြောင့်ချစ်ဆွေကိုကာသမာတိုင်းကဖိုးကန်ကောင်းလို့နောက်တက်ပြောင်းတက်ကြတယ်။ဟိုးစရာနောက်မှတယောက်လိုက်အောင်မေလာနေပြီ။ပတ်တိုင်မှအတန်ကြာအောင်ရက်ပြီးကမှကားထွက်စရှိသေးတယ်။စပီယာလေးအတန်ကပေါ်လာပြန်နေကားစရာကဘိန်းလေးစပြုတ်နေတဲ့ကားကိုအရှိန်လျှော့ပြီးရက်ပြီးလိုက်တယ်။အမလေးဟဲ့တော်ကားထဲမှာဖြင့်ဒီလောက်ငပိသိမ့်ငချင်သိမ့်တယ်လို့မောကျက်နေတဲ့ဟာကိုကာသမားတွေကလောဘကြီးလွန်းနေခရီးတယ်တွေရဲ့ဒုက္ခကိုမကြည့်ဘူးတတ်တော့တတ်တာစီးချင်ရင်ကိုပိုင်ကစီးပေါ်ဗျပက်ဆက်မချမ်းသာလို့ပေါ်ဟဲ့နို့မို့ဆိုဒီလိုကြက်ပိတ်နေတဲ့ငရဲပြီပိုးပဲကားကိုဘယ်စီးပါမလဲဟမ်သွီးနန်လိုက်တာလူနန်းကလေဘသူမြောက်မတိခင်ပုတ်တယ်လေမတိဘူးတော်ညာစားစားနိုင်တဲ့မိမကြီးရဲ့အတန်ကြောင့်တချို့ကပြုံးကြတယ်တချို့ကမဲကြတယ်ကဲကဲအတော်ကြီးစကားတွေတိတ်မပြောနဲ့မောနေမေဟိုဘက်ကိုတွန်းအောင်ဗျစပီယာကောင်လေးကမိမကြီးရဲ့ကြောကိုတွန်းပြီးတွူးခိုင်းနေဟဲ့အတင်းတွန်းထုံမနေနဲ့ဦးငါရှိမှာဖုန်းကြီးတစ်ပါးနဲ့စောစောကနောက်ပိုင်းမှာပတ်စံလိုက်တောင်းနေတော့ဖုန်းကြီးတစ်ပါးလူကြားတွေညက်နေတာကိုမမြင်မီကူဤညောင်ဤညောင်နိုင်တဲ့မိမကြီးပြောလာမှဖုံးကြီးထိုင်မှုတည်တတ်နေရလေးစီလှမ်းကြည့်တယ်။တန်ခါတော်များကိုဦးစားပေးပါ။တို့တို့ဆိုတဲ့စီးနီနဲ့ရေးထားတဲ့ဇာတန်းကလေးကိုတွေးတော်လေ။သို့တော်လေထိုထိုင်ကုန်းကလေးတနည်းအားစားမှာတော့ခချောချောမိမတယောက်ကခက်တီတီနဲ့ထိုင်နေတယ်။
ဖုန်းကြီးဘက်ကိုတော့လှဲ့မကြည့်မသိချင်အောင်စောင့်နေတာများလားသူမျက်လုံးကရိုက်ဘာကိုသာကြည့်နေတယ်ကားဆရာကိုပဲသူ့ယောက်ျားများမှတ်နေရောတလားပဲစပယ်ယာကောင်းလေးကလူကြားတဲ့ကားကတိုးတောင်းရင်ရှေ့ကိုရောက်လာပြီးဒိုမိန်ကလေးကိုမြင်သွားတယ်သူကကားကမပြီးသေးပါလားသူ့ကိုမှတော့ရွှေတွေတီးအောင်ဝှက်ထားပြီးဟိတ်ကြီးဟန်ကြီးနိုင်လာတယ်ဒီလိုဟိတ်ကြီးဟန်ကြီးနဲ့ပတ်စံမပြီးပဲခတ်တီတီစီးတဲ့သူတွေလည်းရှီမှန်းသည်တယ်စပယ်ယာကောင်းလေးကသူ့ထံကကားကမပြီးရသေးမှန်းသိတော်လေပြောရမှာအခက်ဒါကြောင့်ဗုဒ္ဓဘာသာမြန်မာလူမျိုးတွေပဲဗျာဖုန်ကြီးကိုနေရာထိုင်ခင်းကလေးပေးဖို့တတိယကြပါဦး။ပတ်စံရှိတဲ့လူတွေပဲဗျ။ကားရိုက်ပါအနီးမှာတရာလောက်ပို့ပေးပြီးစီးရင်လည်းရတာပဲဟာ။စပီယာလေးရဲ့စကားကြောင့်ဒိုမိန်ကလေးကဖုန်ကြီးတွင်နေရာဖယ်ပေးပြီးစပီယာကောင်လေးကိုခမိုက်မိုက်ကြည့်လိုက်သည်။ပြီးတော့အန်ကိုမတိမတာကြိတ်လိုက်သည်။ကိုယောက်ျားကားပဲပတ်စံပေးပြီးစီးရအောင်မလား။ဒိုအတန်ကြောင့်ချစ်ဆွေကကားမောင်းရာကလှဲ့ကြည့်သည်။ဝင်းမဒီကိုလားဒီမှာတအူးစင်းလိုက်မယ်ဒို့တို့လှမ်းပြောစင်းမှာမီးစင်းရာကရုတ်တရက်မီးရောင်ပြောင်းသွားတော့ချေဆွေကကားဘရိတ်ကိုစောင့်ပြီးနင်းလိုက်တော့လေဂျမ်းဖြစ်နေတဲ့ဘရိတ်ကြောင့်လာတော့မသိကားစတိယာတိုင်းကရာဘက်ကို꿰ဆွင်းသွားပြီးမီးတိုင်းကိုဒုံကနေဝင်ဆောင်တော်ရီအမလီရှင်အမလီတီးပါပြီတော့မရှိမနှောင်းပါပဲရင်ထင်းရဲနဲ့မာထာသားမှလိုင်းကျက်တချို့ရောက်လာကြတယ်ကြည်ဆွေကခေါင်းမထိခိုက်တံရရထားတော့မျက်လုံးကိုဆွန့်ဆွန့်ကလေးဖွင့်နိုင်ုံလောက်သာဖွင့်ပြီးမော့ကြည့်နေသည်သူ့ရဲ့အမြင်အာရုံမှာတော့ရင်မောင်းသူများတရီပြုရန်တင်းအိမ်ပြန်လာခြင်းကိုတင်းမိဘဇနီးတသမီများကစောင့်ကြိုနေကြသည်ဒီစာတန်းလေးကတော့အမြင်အာရုံမှာပေါ်လိုက်ပြောက်လိုက်ဖြစ်နေသည်ဟာကြည်ဆွေဘလို့ပြေးရတာလဲကွာမင်းကားမောင်းတဲ့တက်တန်းတစ်လျှောက်မှာတခါမှဒီလိုမတော်ဆမဖြစ်ခဲ့ဘူးပဲနဲ့ခုမှဘလို့ဖြစ်ရတာလဲချစ်ဆွေကိုတည်နေတဲ့မာတာသားလိုက်တဲ့ကိုကျော်လင်းကဝင်းမရဲ့လက်ပေါ်မှာချစ်ဆွေကိုကြည့်ရင်စာနာစကားဆိုရီးပြီးတော့ဝင်းမရဲ့မျက်နာကိုစိစိငုံငုံကြည့်တယ်ပြီးမှတပြင်းချရီးအကြောင်းကတော့ဝင်းမရဲ့အကြောင်းကိုသိတာအကြောင်းမှာဝင်းမခမားမှာတော့ကိုချစ်ဆွေရဲ့ခေါင်းကိုထူမပွေးချီထားရမှပါးပြင်ပေါ်မှာမျက်ရည်ဦးများစီးကြနေတယ်ရှင်မလေးလံစိုးနေနေတဲ့နှကန်းကိုပြက်လူမတက်ဖိကိုက်ထားပြီးမှဒါငါကြောင့်ငါကြောင့်ငါအသုံးမချလို့ငါယောက်ျားဟာငါစားဖို့ဝတ်ဖို့ဒီလိုသက်ဆုတ်ဆံပြရှာနေရတာပါလားမောင်လေးရေမမတို့အဆက်ပြတ်လိုက်ကြပါစို့နော်ကြာရှည်ဆက်နေလို့မသင့်တော်ဘူးအချစ်ဆိုတာစားရင်ငံတောက်တယ်လို့ငါမပြေဖြစ်တတ်တာမမမလည်းလင်းရှိမရဆိုတော့ဝင်းမကခိုင်မာတဲ့ဆုံးဖြတ်ချက်ကိုချပြီးနေပြီဖြစ်တော့သူမျက်နာကိုတော့မကြည့်ပေအာတင်းပြီးပြောချလိုက်တယ်ဒေါသကြောင့်လားမသိဇောလွင်ရဲ့စကားတန်ကမာကြောနေသည်ဇောလွင်ရဲ့စကားတန်ကြောင့်နေစရက်တစ်ခုမှဖီးယားဝေးပြုတ်နေသူတဦးကလှဲ့ကြည့်တယ်ဝင်းမသိတယ်ဒီနေရာဒီဖီးယားပေါ်မှာချစ်သူတို့နေထိုင်ဖို့နေရာမဟုတ်မှန်းသိတယ်ဒါကြောင့်ဖီးယားအနောက်ဘက်မုတ်တိုင်ဆင်းခဲ့တယ်မညာပါနဲ့မမရေမညာပါနဲ့မမနဲ့တွေ့လာခဲ့တာတနည်းပဲပြည့်တော်မေမမအိမ်ကိုလာတိုင်းလေမမယောက်ျားကိုတခါမှဖြူတလားမဲတလားမမြင်ပါလားဟဲ့ဘယ်တွေ့မလဲဝင်းမရဲ့ယောက်ျားကမနဲ့ဝီရီဝီလင်းကစပြီးအလုသွားညနေတကောင်မှပြန်လာရတဲ့ဥစ္စာဟိုးဘာပဲဖြစ်ဖြစ်ကျွန်တော်မမနဲ့မခွဲနိုင်တော့ဘူးနောက်မဆုတ်တော့ဘူးဒါပဲအလဲပြည့်စရာအရောက်မှသူကဝင်းမရဲ့လက်မောင်းအိုးကိုစောင့်ဆွဲပြီးတင်းကျပ်စွာစောက်ကင်ထားပြီးမှပြောတယ်လေကားတင်များမှာအောက်ကိုတလန်းချင်းဆင်းနေတဲ့ခြေထောက်ကိုရက်ပြေလိုက်တယ်။သူ့မျက်နာကိုစိစိကြည့်လိုက်တယ်။သူ့မျက်နာကဒေါသစိတ်ကြောင့်လား၊ရမတ်ဇောကြောင့်လားတော့မသိ။နှီးကြမ်းကြမ်းမဲတဲတဲနိုင်လာတယ်။ဒိုစင်ရွှေတကုံစီရီတော်စီမှဆဲလေးတန်လွင်လွင်ကိုကြားရတယ်။မင်းကဘွေရပြီးကစားចောင်းသားပြီးရှိသေးတာ။အလုတ်တောင်မဲမဲရရမရှိသေးဘူးမဟုတ်လား။ဗျာကျွန်တော်ကကြပြာရေးတက်တယ်၊တချင်းဆက်တက်တယ်အမလေးအလောက်ကင်ကြီးပဲနော်မခပါနဲ့မမကြီးမမထမင်းမငတ်စီရပါဘူးရှည်ရတယ်မင်းမအဲ့ဒီလိုစိတ်ထားရှိရင်ဝင်းမထက်သားတွေမိမတွေအများကြီးရနိုင်တာပဲနေရှိမရကြတော့မင်းတို့ဖို့အန်တီလေးများတယ်နောက်ပြီးတော့ကာမေတုမိစ္ဆာစာရကံထိုက်မှာမင်းမကြောက်ဘူးလားဒုသနတော်လီငရဲအိုးကြီးတွေကိုစင်းရမှာဝင်းမလည်းအဲ့ဒါကိုကြောက်လို့မပဲဖြစ်ဖြစ်လူဆိုတာမှားနေမှန်းသိရင်အမှန်ပြင်းရဲရတယ်
ပြီးတော့ဝင်းမရောက်ကြားကလေးရိမ့်မိနေတယ်။သူကားမောင်းရတာစိတ်မဖြောင့်ဘူးတဲ့။စိုးလွင်ကငိုင်ကြသွားတယ်။မတ်တက်ရရနဲ့ကြောက်စိရုပ်ကြီးပမာဖြစ်နေတယ်။ကောင်းပြီလေ။ဒီစိမ့်ချိုးချိုးတယ်လို့တော့ရုတ်တရက်ကြီးဖြတ်မပြေးလိုက်ပါနဲ့မမကြီး။မမရဲ့ကိုးပွားလေးတခုတော့အမတ်တရပြီးခဲ့ပါ။နော်နော်လို့သူကဝင်းမရဲ့လက်ကိုဖြင်းညစ်ဆုပ်ကင်လာပြန်နေဝင်းမကပြည်သူရင်ပြင်ပန်းချံဘက်ကိုဆက်လက်ထွက်ခွာလာခဲ့သည်သူကိုဘာစကားမှတုတ်ပြန်မပြောပြီးကိစ္စရဲ့အတိုင်းမှာအမဒါမှမဟုတ်ရင်အမှန်ပဲရှိတယ်လို့တီးလိုက်တဲ့နောက်ဝင်းမရဲ့ခြေလန်းတို့ကပူပြီးတော့တွက်လက်လာသည်စိတ်ငြိမ်ပြီးအရေးကောင်းတဲ့လူသူရှင်းတဲ့ဒီနေရာကကျစ်သူနှစ်ဦးတို့အတွက်အကောင်းဆုံးဖြစ်နိုင်တယ်လို့ယူဆလို့လည်းဖြစ်တယ်ကဲထိုင်သူတို့ဝင်းမကပဲစတင်စကားဆိုရီဟိုတနေ့ကနာခေတစီလေးမုံတိုင်းကြောင့်လဲနေတဲ့တစ်ပြင်ဆုံးကြီးအနီးမှာသူတို့နှစ်ဦးကထိုင်လိုက်ကြတယ်ထိုင်လိုက်မိတဲ့ခဏမှာပဲဇောလွင်ရဲ့ညာဘက်လက်ကဝင်းမရဲ့ပခုံးထက်မှာကြားရောက်လာတယ်ဝင်းမကသူ့လက်ကိုပုတ်ချရမလားဒါမှမဟုတ်အခါခါတိုင်းလိုငိန်ခံနေရမလားလို့တွေးရနဲ့မဝေခွဲနိုင်မှသူတို့အရှိမရှိတဲ့တစ်ပင်အုပ်အုပ်ကြီးစီကိုလှမ်းကြည့်တော့ဝင်းမရဲ့အမြင်အာရုံမှာကံတော်ကြီးဆောင်တနေရာဒေါအုပ်ညိုညိုတစ်ခုကိုတော့မစီမဆိုင်မြင်ရောင်လာတယ်။ပြီးတော့အတန်တန်မမအေးရဲ့ခေဟောင်းကရုပ်ရှင်ကားတစ်ခုစီမှာတချင်းတန်။ချောတန်လိုလိုမြူတန်လိုလိုကလူတန်လိုလိုနားမချူချူအလိုလိုက်မိပါရဲ့ကံတော်ကြီးတကံရဲ့ဒေါအုပ်အောင်မီ။ဝင်းမကခေါင်းကိုရမ်းခါပြီးချက်ချင်းမတ်တက်ထရပြစ်လိုက်တယ်။ရသားရဲနိုင်မှုစိတ်ကိုတင်းနေဝင်းမဟာအမျိုးကောင်းသားသမီးပြီးပြီမိမိလင်ပေါ်မှာတစ္ဆာရှိရမယ်မင်းနဲ့ဒီနေ့ဟာနောက်ဆုံးမယ်နောင်ကိုဘယ်တော့မှမဆက်ဆန့်ကြည့်အိမ်ကိုလည်းနောက်မလာနဲ့မင်းနဲ့လုံးဝလုံးဝမတွေ့နိုင်တော့ဘူးအေးမင်းဆန္ဒတိုင်းဓာတ်ပုံတစ်ပုံတော့တွေ့ရိုက်ပြီးခင်မယ်ဒါကိုရောင်းမတက်နဲ့ဦးငါးယောက်ျားဟာမင်းကိုအချိန်မရွေးထောင်ချနိုင်နေဆိုတဲ့တတ်သေးပြီကဲဝင်းမသွားမယ်မလိုက်ခဲနေတော့ဝင်းမကပြတ်သားစွာပြောပြီးပန်းချံတွေကခတ်သက်သက်လှမ်းထွက်ခဲ့သည်ဇောလွင်ကဝင်းမရဲ့ကြောပြင်ကိုငေးကြည့်နေရင်အတီးရခတ်တဲ့မိမတယောက်ပဲလို့တွေးနေမိသည်ရင်တိုင်းမှုဖြစ်ပြီးတပတ်လောက်အနားယူပြီးကမှချစ်ဆွေကအလုပ်ပြန်ဝင်နေဒိုနေမှာပဲကိုကျော်လင်းကိုချစ်ဆွေကဖြေချောင်းကုန်စင်ပြောပြခဲ့သည်ချစ်ဆွေမှဇောလွင်ကကျော်လင်းရဲ့ညီမမသိတော်လေကျော်လင်းကဇောလွင်နဲ့တွေ့ရတာရီကောင်းမလေးကကျေးဇူးရဲ့မိမမှန်တည်နေတယ်။ဒါကြောင့်နှစ်ယောက်စလုံးကိုကျွန်တော်ဆုံးမပေးပါမယ်ကိုချစ်စွေ။သူတို့ဝန်ခံကလေးပြုခဲ့ရတယ်။နောက်တနေ့မှကျော်လင်းကဇောလွင်ကိုရှေ့ကိုခေါ်ယူဆုံးမခဲ့တယ်။ဒီမှာငါညီဟာအသိဉာဏ်ရှိတဲ့ပညာတတ်တယောက်ပါ။အဲ့ဒီလိုမင်းပညာတတ်တယောက်ဖြစ်လာဖို့အဖေတို့အမေတို့ဘလောက်လူရင်အားငွေရင်အားပုံအော့စိုက်ထုတ်ပေးရသလဲဆိုတာမင်းသိပြီ။အေးမင်းဟာအသီးမဲတဲ့လူကလေးကလေးလူနေထိုင်သွားမယ်ဆိုရင်တော့မင်းတင်ထားတဲ့ပညာတွေကိုနှမျောဖို့မကောင်းဘူးလားလူဘဝဆိုတာမိမိအသိဉာဏ်ကဘဝကိုထိန်းချောင်းတာပါအသိဉာဏ်သာမိမိရဲ့ကိုယ်ခွေရာအစ်စ်ပါအသိဉာဏ်မဲလို့မှားခဲ့ရင်ဘဝတစ်လျှောက်လုံးစိတ်ဆင်းရဲရမှာပါကိုကလူပြိုလူလို့ဖြစ်နေပြီသူမြမရနဲ့ပတ်သက်တယ်ဆိုတာအင်မတန်မှရှက်ဖို့ကောင်းတာပါကိုအကျင့်စီရိုက်ကြောင်းမိဘမျိုးရိုးဂုံတိတ်ခါမထိခိုက်ပါစေနဲ့စောလွင်ကခေါင်းငုံကနားထောင်နေပြီးမှခေါင်းမပြီးအကိုလိုဝင်ခံပြီးထွက်ခွာလာခဲ့သည်။သို့တော်လည်းစောလွင်ကဝင်းမနေအိမ်ကိုလာခြင်းဖြစ်သည်။ဝင်းမကတော့သူနဲ့ဓာတ်ပုံတွဲရိုက်ပြီးပြီးတဲ့နောက်တွေးမိတိုင်းရှက်နေတော့အိမ်ပြင်ကိုမထွက်ပါတော့စောလွင်ကိုလည်းလုံးဝအတွေ့မခံတော့ပြီ။သို့တော်လည်းစောလွင်ကအတော်မူးလို့လာတယ်။ဝင်းမကအိမ်မှာဘသူမှမရှိတော့စောလွင်မူးပြီးလာတာကြောင့်ရှက်လို့လားကြောက်လို့လားတော့မသိအသားများတော့တဆက်ဆက်တုန်နေသည်ပါရင်ကမျက်ရည်များစီးရနေတဲ့ကြားကသွားပါတော့လို့သူကြောပြင်ကိုတွန်းပြီးနှင်းထုတ်နေသည်သွားပါမေသွားပါမေဒီနေ့လာတာကျွန်တော်နောက်ဆုံးပါဟောဒီရင်ထဲကခန်းစားချက်တွေကိုဖွင့်ရပြချင်လို့အိုးမလိုဘူးဝင်းမကြောက်တယ်ဝင်းမယောက်ျားဒီနေ့အလုံးမစင်းဘူးကောင်းအောင်နာစီသွားတာပြန်လာလိမ့်မေသွားပါတော့စောလွင်ကထိုင်ရာကထားလိုက်သည်။တွားပါ တော့။ဝင်းမကသူကြောပြင်ကိုထူရိုက်ပြီးအိမ်ရှိကိုတွန်းထိုးပြလိုက်သည်။သူထွက်ခွာသွားတဲ့အခါဝင်းမကငိုင်ပြီးတော့ငိုနေမိသည်။သို့တော်လည်းအကြအယုံမှာတော့
ငါတို့မေးကိုယောက်ျားကိုတနာပါကိုယောက်ျားကားမောင်းနေရတဲ့လုပ်ငန်းဟာအသက်အန္တရာယ်နဲ့အနီးကလေးပါကားမောင်းနေရတဲ့လုပ်ငန်းကိုခဏလေးသတိလစ်သွားရင်ခဏလေးနဲ့မတော်တဆတွေဖြစ်တတ်တာအိမ်မှာကြံရိတ်ခဲ့တဲ့ငါတို့မတို့ကယောက်ျားစိတ်ချအောင်နေထိုင်စင်ကြင်မှယောက်ျားကစိတ်ဖြောင်းဖြောင်းနဲ့ကားမောင်းနိုင်မှာပါတချို့မိန်းမတွေဆိုရင်ကိုယောက်ျားအန္တရာယ်ကင်းအောင်စူတောင်းပေးနေကြရတာမာထာတာလိုင်းချက်ကိုကျော်လင်းစကားများကဝင်းမာရဲ့နှစီမှာအဖန်ဖန်ကြားရောက်နေမိသည်။စာရီသူဟုတ်ကဲ့ဇလန်းလေးကတော့ဒီနေရာမှာပဲပြီးဆုံးလို့သွားပါရရှင်။နားစင်အားပေးခဲ့ကြတဲ့တဦးတယောက်ချင်းစီတိုင်းကိုအထူးပင်ကျေးဇူးတင်ပါရရှင်။အခုလိုစိတ်ဝင်စားဖွယ်ရာဇလန်းလေးများကိုတင်ဆက်ပေးတဲ့ကျမရဲ့ MN YouTube Channel လေးကိုလည်း Subscribe လေးနှိပ်ထားခဲ့ပြီးပို့တောင်းဆိုကြပါစီရှင်